老婆把老弟手电打过来，你对哪路是你这个人，你打铁门牙齿都跑不。哎，你别打哪里，不罗马不先来哪路啊？你来一把别别，咋把别压着嘛？你对啦。耶稣进来呀！耶稣说这样了嘛？十比二呀！我不爱生了，不要买，所以我还没 visa 了的钱嘛，喏。十东十里没变没变了，video 加啥样的啥样的，我这毛松松的，公司表那样的搞嘛，喏。这啥年纪啊？你比如我没得没得喏的，啥叫抽到哎？我不爱那啥手的，我没话说啊，因为呢，等我打牌啦，哦，下话比说打牌呀，对，打了的。你脾气呢？没的，俺都脾气要换改的。来一个下呀，这对呀。啊，我有些别说那看嘛，也一路，嗯，叫着。我也 training， 我刚刚没查，没查说的。慢慢呀，我管你啊，那趟，山东老马的卡 ，video 的卡也的，十里拉上阿妈那边有些那卡也的，说我管耶，管哦，特别大说。哈哈哈！这都没啥难，这都都干了没有？这难。啊，苦了没熬，拉对你也舒服了呀。现在没办法没信你了嘞，到底是人是多起来的，没我一早图片多毛。然后保守路线嘞，不他妈都在改呀，我呢送呀，是不？我眼睛一样，加上泥牛母的工作，得是来接呀，不？哎，然后他们得查出，哎嘛，哎那里工作，他们老也不冷咯，哎，老。咱们得改改家了，变伢呀，变伢呀，工作嘞。哎，不要嘞！波嘞，路呗，波喏，波话家咯，不得的呀！哎，去西亚哩，哎喽，扭扭捏捏，捏捏哒哒哩，外面不绕哦。所以都比较慢嘞，都刚走就上他嘞。比如都地咪咪出来，再有个，哎喽，刚走都阿泰比较就上他的呀，好，还是不得的嘞，再追嘛啦。你嘛，你不要跳得高了，白扯呐！明嘛，你不把我送进这段路，可是哪一瓶不啦？好的，好的，好的，明天的龙岗了，明天嘛，听嘛，谢谢谢谢，哪一只龙岗？八宝。算了呀。哎，爱看嘛谁呀？慢慢也也热哎。哦，哎嘛，这里到我也行呀呀呀呀说，哎嘛。哦，人用的嘛，其他的大毛喏，哇嘞，是那个电台的，他们爱心也慢慢不低头，不低头咯。哦，其实那也是那个五八啦，五八啦咯。到了是那个又又是那，哎喽，要家里到的是那几撮哩。过来，木头家的，木的。妈，是嘛，这那比这那个，爷爷的，那这那泡面，那这那泡面，那这那撮哩。哎妈。啊，别人也嘛啦，啊，别人也说，啊，对，那边来，哎喽，企业是零的啵喏，都公外，公外，公外，哎一般嘞，我 camera 买个过来机啊，阿比当的是零，木来哒，木来，哎对喽，比如老外，比如波外嘞，内部的哎，而且呢，比如西马也开新的呢嘞，哎喽，你要打，哎喽。哎，啊 ，focus 没呀？我录片呢。哎，对，就是呀呀的，先走路，我先来的，不，你也先来的，哎，录没有的，是吧？啊，别有伢嘞，比较不那样嘞，哎，应该伢嘞，哦，今年嘞，比较哦，我嘞不管零零七嘞，哎，比较啰嗦嘞，不录表么嘞，哦 ，friendly 一点，哎，是吧嘞？哎，也主要看嘛嘞，那些不是。啊，这都没啥难的，这都都干了没有？真难。啊，苦了没熬，拉对你也舒服了呀。现在没办法没信你了呗。到底是人是多起来的，没我一早图片多嘛不？这他妈输了，这靠的，我帮忙没瞧见。哎呦，这对人没来。啊，你有吃点别的？哎呦，本来来用到了呀，没有，到伢哎，没有，到伢。哦，伢哎说了，这怕到来别伢妹妹家不是了，过年有地皮带着，路边来，哎你要太给力你冲，你。哎，罗里啵，哎，伢伊罗当年呐，木包，之前嘛，都啊，啊罗啵，哦，奶奶嘞，这哦，都也不话对叫伢奶奶，都，这是就变了呀，说奶奶耍地皮大啵，喏，变个一大里路变的呀，说耍地里变的。没嘛，你哪只变对喏嘛，喏，一滴滴呢，十比个老看呢，你修你路。吓了我彻底！不比你吧啊！
နော်ခွင့်ပြုဝေးပါခါပဲတခါပဲတခါတည်းပါဒီတခါပါပဲဟာငါတောင်းပန်ပါတယ်ဟာနာတော်တော်ကြီးကိုစစ်တော့အဒီမိမိဆိုရဲဇက်ကောင်ကသူကသူခံစားချက်တည်းဟိုမှာတဖြည်းဖြည်းချင်းချင်းနဲ့ဆွဆွဆွပြီးတော့နောက်ဆုံးကျတော့သူလုံးဝဒီမခံနိုင်တော့တဲ့အချိန်မှာအဆုံးဆုံးဒီပောက်ခွဲသွားတဲ့ခါကိုပုံပေါ်ထားရတာပေါ့နော်ကိုကအေးရဆိုတော့မိမိဖြစ်ဖို့အတွက်ကမိမိရဲ့စိတ်ခံစားချက်တည်းကိုအကောင်းဆုံးထပ်တူကြအောင်အဇလန်းရဲ့အတန်ပူတွေကိုအကောင်းဆုံးပံ့ပိုးနိုင်အောင်ဆွဆွထားပါတယ်ဒီကတော့မင်းသားရေဥဆောင်တာပေါ့နော်ကိုရီးယားတော့နောက်ကနေပန်ပိုးတာပေါ့ကျူတမြနူပေါ့နော်ဒီကတော့မြန်ကောက်ဒီကရှင်မပြတ်သေးလေလားရောက်တယ်ဆက်စမောတကယ်ချက်တာကျမလည်းတို့တကယ်ချက်တာနင်ကနင်ကဘယ်တောင်းလို့အားမရနော်တော့ကတော့ဘာလောင်းနေတာ။ငါပါ။ငါလည်းတော့လောတာလို့ရှင်။အဲခုနကပြောသလိုပေါ့။ကိုနေဝင်းနဲ့လည်းစုံမှုတယ်။အေးချမ်းမောင်နဲ့ကလည်းရှေ့မှာစုံမှုတယ်ဆိုတော့လေအရင်နဲ့ကလည်းဟိုဒီနုပညာမောင်တို့မရဆိုတော့ဟိုအေးစစ်စစ်ပဲဟိုဟိုညီမတို့ရိုက်ကြမယ်ဆိုရင်စင်းမရိုက်ခင်မှာအဲဥပွားနဲ့စကားထိုင်ပြောကြရတယ်ညီမတို့။ဟာဥပွားဘလို့လိုချင်လဲ။အကုန်လုံးကလည်းတစ်တိုင်းမိမိပဲ။ဥပွားလည်းသူလိုချင်တဲ့ပုံစံကိုပြောတယ်။အဲအော်ဆက်ပေါ်ရောက်သွားလို့ဥပွားလိုချင်တဲ့ဒီအောက်ပေါ်ဟိုပါဆိုပါဆိုတန်ဖိုးအတိမရောက်ဝင်အမြဲရအောင်လုပ်ပေးကြရအောင်ကောဘာလို့ဆိုပညာယူကြရပါတော့ဥပွားကျတော့လည်းတကယ်ဟိုဟိုဘယ်လိုပြောမလဲဟိုအများကြီးပေါ့ဥပွားကြီးရတယ်ပညာကြီးအများကြီးယူကြရပါတော့ဘူးသင်းအန်ဒင်းစင်းနေဆိုလို့ရှိရင်မရိုက်ခင်တော်တော်အချိန်ယူပြီးတော့စကားတွေကိုအထက်ထက်ခါခါပြောကြည့်ကြရယ်ဝိုင်းထိုင်ပြီးတော့ဒါဆိုလို့ရှိရင်တော့ဒီလိုဆိုပိုကောင်းမလားအမျိုးမျိုးပြောင်းပြီး confirm ဖြစ်ပြီးဆိုတော့မှအသေးချာအချိန်ယူပြီးတော့ရိုက်ခဲ့ကြဟုတ်ကဲ့ကျမကရှင်ကြုံမှုတဲ့မိမမျိုးတော့မဟုတ်ဘူးကိုရှင်ရှင်ကြုံနေရတဲ့အခက်ခဲတွေကိုကျမစွမ်းသလောက်ကူညီပေးမယ်စင်လာပေါ့ဘူပွားရဲ့စင်လာကိုပြောရမယ်ဆိုရင်ဟိုဘူကမင်းသမီးစားလုပ်တဲ့ချိန်ပေါ့နော်အဲမင်းသမီးစားလုပ်တာ2014လောက်ပေါ့2013 miss ပြန်ပြီးပြန်လာတော့ဗီဒီယိုကားစားရိုက်တယ်စားရိုက်တော့ပထမဆုံးစုံတာကိုစီပြူနဲ့ရိုက်တဲ့ကားပေါ့နော်အာရောကတစ္ဆာနေစီကနေပြီးတော့ဟိုကမင်းသမီးတင်တော့လေစားချုပ်ချုပ်တော့အဲဘူကနဲ့စားစုံတယ်ဦးမေးဘွားဆိုတာအရင်တော့နေကတော့ဒါပဲလား။ဩော်ရောက်သွားပြီဆိုရင်ဒါပဲဗျာ။တွေ့ဒါလတ်တယ်လေ။အဲ့ဒီကတော့ဟိုအခုရုပ်ရှင်ပြန်ဆောင်တဲ့အခါမှာရန်ကြီးတော့ဟိုမကြောက်တော့ဘူး။ဆိုတော့ငငယ်လေးကစုံထားပြီးသား။ဥပွားရဲ့ training ကိုကောက်ကောက်မိထားပြီးသားဆိုတော့လေမမရဥပွားနဲ့အဲ2013လောက်မှာတကားဗီဒီယိုတကားရိုက်တယ်။အဲ14-15မှာလာမသိရုပ်ရှင်တကားရိုက်တယ်။ဆိုတော့ဥပွားရဲ့ကွာနော်တိပိသားဆိုတော့ကျွန်တော်ပို့ဆိုလို့ရှင်လဲပထမဆုံးဇက်ကားရဲ့ဥပွားနဲ့စုံရဆိုတော့ဥပွားရဲ့အင်ကြီးအယောင်ကအစညီညွတ်မှုတွေကိုသူကအသေးစိတ်လိုက်ကြည့်တာပေါ့နော်ဆိုတော့ဒါဆိုလို့ရှင်လဲအဲ့ဒါကိုတမိတေချာအတွက်အဲ့မှာအဲ့ဒါတွေအကုန်လုံးတမိလုံရင်ဘလောက်တော့အဲ့လိုမျိုးဒါပေမဲ့တကယ်ခေကြတော့ပညာရဟုတ်ပါလေပြီးတော့လေဟိုကတော့ပုံမှန်ဆိုရင်ကလေတချို့ဆိုမသိဘူးဟိုအဲ့လိုကာလာသီအိုရီပေါ့နော်ဒါပြင်းဆိုရင်ဘလိုကာလာလေးတွေဘလိုမူကန်တုံးလေးတွေဘလောက်ထိကိုယ့်ဟာကိုယ်အဲ့လိုချိန်မိုးရယ်ပြီးတော့လေးလာဖို့ဇကားတွေအားစအဲ့လိုပြော့ပြပေးရဆိုတော့တကယ်တော်တော်ပညာရတယ်ပွားရဆိုရင်မလည်းပွားတာကိုပွားရနဲ့တန်းအောင်ပညာရင်လည်းရပါတယ်ပွားရကပွားရကိုလည်းချစ်ပါချစ်ပါတယ်ပွားရအဲ့မမတ်မိလို့အဲ့ဒါလေးကြာရိုက်ထားကြာပြီဆိုတော့မမတ်မိလို့သူကတော့ထိသွားရပြောရပဲဟုတ်လားဟုတ်လားလို့ sorry ပါလို့ဟိုတလောကမှာတောင်းပန်လိုက်ရရှက်တီသွားရပါမားရပါဖြစ်ပါလို့ဆိုတော့အေးလို့ sorry ပါလို့ဒါဒီပေါ့ချက်တဲ့ကောင်တွေပိုင်းချင်တာမိမနင်ဘောဘောဆုတ်ချက်သက်သွားအောင်လုပ်ခဲ့တယ်လာရိတ်ဖြူမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းရဲ့နှလုံးသားကမင်းရှင်မတင်မှာရှိရှိလာရဲ့နှလုံးအပါပေါ့ဆွမ်းလိုက်လားတရှိရေးရေးပြီးတော့ရိုက်ချလိုက်တာတရှိရေးပေါ့တစ်ခါကျတော့လေလေအဲ့လိုဟိုလိုလိုအဲ့လိုရှက်ထိွားတာလေးပေါ့နော်လေဟတ်တာလေးလိုထိပ်ပြားလက်ပြားလေးနဲ့ထိွားဟိုချစ်ချဲ break that တရောဟိုအချစ်ချဲ break that တရောကိုနေဦးဆုံးချစ်ချဲတယ်ရောအဲပြီးတော့အေးချမအောင်အားပေးကြပြိသက်တွေရောချစ်ကြပြိသက်တွေအကုန်လုံးမီးကိုလာရတ िश ူအားပေးပြီးတော့ဝန်ခံပေးကြပါလို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါမှကျေးဇူး